ဒီတစ်ခေါက်တည်းဆက်ပြီးသွားမဲ့တည်င်းချောင်းရကတော့ရေစကြိုမြို့ဌာနဆိုင်ရာစုပေါင်းရုံကိုလောင်ချာဖြင့်ပြစ်ခတ်ထိုက်ခိုက်မှုစစ်သားများတိုက်ဆုံနိုင်ရွှေဘော်တွင်လည်းစစ်တပ်တပ်ဆွဲထားသောညောင်ပေရုံကိုတိုက်ခိုက်ဆိုတဲ့တည်င်းပေါ်လခဲမြို့နယ်တွင်စစ်ကောင်စီစစ်ကြောင်းတိုက်ခိုက်ခံရပြီး3ဦးသေ10ဦးနဲ့မင်းထံရရဆိုတဲ့တည်င်းချောင်းရများကိုတင်းဆက်ပြီးသွားမှာပဲဖြစ်ပါရဲ့ရှင်အကွေးတိုင်းရေစကြိုမြို့အမှတ်2စီပင်တာယာရေးရက်ွက်ရှိဌာနဆိုင်ရာရုံးနှင့်တပ်ဆွဲထားသောအကြမ်းဖက်စစ်ကောင်များကိုလောင်ချဖြင့်ဝင်ရောက်ပစ်ခတ်တိုက်ခိုက်ခဲ့ကြောင်းမြင်းကြံ Black Tiger မှတာဝန်ရှိသူတို့ကရန်ကုန်ခေတ်သတင်းဌာနထံသို့ပြောကြားသည်ယမန်နေ့မတ်လ18ရက်ည9နာရီကရေစကြိုမြို့ရုံးပေါင်းစုံတွင်တပ်ဆွဲထားသောအကြမ်းဖက်စစ်သားများကိုတာဝန်ဖြင့်လက်နက်ကြီးဖြင့်ဝင်ရောက်ပစ်ခတ်ပြီးလက်နက်ငယ်ဖြင့်ပစ်ခတ်တိုက်ခိုက်ခဲ့ရာအကြမ်းဖက်စစ်သားအများအပြားထိခိုက်ဒိဆုံးနိုင်ကြောင်းပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်များအထိခိုက်မရှိပြန်လည်ဆုတ်ခွာနိုင်ခဲ့ကြောင်းသိရသည်။လောလောဆယ်စစ်ကြောင်းနေလို့မဆုံဆန်းနိုင်သေးဘူး။လက်နက်ကြီးနဲ့ရုံးနဲ့အထိဝင်ပစ်ခဲ့တာ။အပြန်လည်းပစ်ခတ်မှုက2မိနစ်လောက်ကြာတယ်။စစ်ခွေးပယ်နှကောင်တေးလဲဆိုတော့မဆုံဆန်းရသေးဘူးဟုမြင်းချံ Black Tiger မှတာဝန်ရှိသူတို့ကရန်ကုန်ခေတ်သတင်းဌာနထံသို့ပြောကြားသည်။အလားတူမတ်လ18ရက်နေ့ညနေ 3:50 မိနစ်အချိန်စကိုင်းတိုင်းရွှေဘုံမြို့နယ်စီပင်တာယာရေးရုံးတွင်လုံခြုံရေးအဆောင်စစ်သားများကိုရွှေဘုံခရိုင်အမှတ်23တပ်ရင်းတပ်ခွဲ1တပ်ရင်း5တပ်ခွဲ3နဲ့ Ranger Army တို့ကပူးပေါင်း၍မိုင်းများဖြင့်ပစ်ခတ်တိုက်ခိုက်ခဲ့ကြောင်းစစ်သားများအထိခိုက်ဒိဆုံးမှုရှိနိုင်တော်လည်းစစ်စစ်နေဆဲဖြစ်ကြောင်းဒေသတော်လှန်ရေးအဖွဲ့မှဘူရန်ကြီးကပြောကြားသည်အခုဆက်လက်ပြီးဘောလခဲမြို့နယ်တွင်စစ်ကောင်စီစစ်ကြောင်းတိုက်ခိုက်ခံရပြီး3ဦးသေ10ဦးနဲ့မင်းတန်ရရဆိုတဲ့တင်ချောင်းရများကိုတင်ဆက်ပေးသွားမှာပဲဖြစ်ပါရရှင်။ကရင်နီကရပြည်နယ်ဘောလခဲမြို့နယ်တွင်စစ်ကောင်စီစစ်ကြောင်းတိုက်ခိုက်ခံရပြီး3ဦးသေဆုံးက10ဦးနဲ့မင်းတန်ရရရှိကြောင်းတိုက်ပွဲတွင်ပါဝင်ခဲ့တဲ့ကရင်နီပူပေါင်းတပ်ဖွဲ့ဝင်2ဦးကပြောသည့်ထို့နောက်အထိနာခဲ့သောအကြမ်းဖက်စစ်ကောင်စီတပ်ကတိုက်ပွဲဖြစ်ပွားရာအနေရှိရင်းနှီးပေါက်ရွာသား9ဦးအားတစားကန်ဖြစ်ဖန်စီသွားပြီးယနေ့အချိန်ထိပြန်မလွတ်ပေးသည်ဟုရင်းအခြေအနေနဲ့ပတ်သက်ပြီးဘောလခဲပြည်သူ့ကော်ပိုရိတ်တပ်ဖွဲ့ BPDF ကထုတ်ပြန်သည့်ဘောလခဲမြို့အတွက်ဖားဆောင်ချရင်းနှီးပေါက်ကျူဒရနာမှစောင့်တိုက်ခဲ့တာဟုတိုက်ပွဲတွင်ပါဝင်ခဲ့သည့်ကရင်နီပူပေါင်းတပ်ဖွဲ့ဝင်တဦးကပြောသည့်တိုက်ပွဲမှာမတ်လ16ရက်နေ့နံပိုင်းကစစ်ကြောင်းထူလာသည့်အင်အား120ခန့်ရှိသောစစ်ကောင်စီစစ်ကြောင်းကိုကရင်နီပူပေါင်းတပ်များကတိုက်ခိုက်ခဲ့ခြင်းဖြစ်သည့်ယခုတိုက်ပွဲကိုအလဲပိုင်းတိုင်းစစ်ဒေသရင်းမြစ်များဖြစ်သည့်အမှန်1110 1102 1104 1106 1100 1108ဘောလခဲ PGF နဲ့ KNDF တရင်21တို့ပူးပေါင်းတိုက်ခိုက်ခဲ့ပြီးထိခိုက်မှုမရှိကြောင်းလည်းဖော်ပြထားသည်စစ်ကောင်စီကကျေးရွာအတွင်လက်နက်ကြီးဖြင့်ပစ်ခတ်ခြင်းကြောင့်ပြည်သူ၄ဦးလက်နက်ကြီးထိမှန်တန်ရာရကတအုံးမှာပြင်းထန်တန်ရာရရှိခဲ့ကြောင်း BVDF ကအသိပေးသည်ယခုလာဆန်ပိုင်းကဆာ၍ကရင်နီဒေသအနှံ့ထိုးစစ်ဆင်နေသောစစ်ကောင်စီတပ်မှအထိနာနေပြီးဒီမော့ဆိုဖေခုံမူပြဲနဲ့ပင်လောင်းမြို့နယ်တိုက်ပွဲ၌သေဆုံးသူ40ဦးနဲ့မနေရှိပြီးစစ်ကောင်စီတပ်သား6ဦးအရှင်ဖမ်းမိထားပါတယ်အခုဆက်လက်ပြီးပေါင်းထည့်သွားမဲ့ရန်ကုန်ဆိုင်းဘွဲ့ဧကာမင်းလာတွင်ဒိမ့်မောင်10ဦးနဲ့မနေတန်ရာရဆိုတဲ့တဲ့တင်ကိုတင်ဆက်ပေးသွားမှာဖြစ်ပါရဲ့ရှင်ရန်ကုန်မှာပေါင်းထည့်သူလာသည့်ဆိုင်းဘွဲ့ရင်တစီသည်ယနေ့နံနက်ပိုင်းတွင်မင်းလာမြို့နယ်အတွင်းတိမ်းမောင်းမှုဖြစ်ပွားခဲ့ပြီး10ဦးနဲ့မနေ့ထိခိုက်ဒဏ်ရာရရှိခဲ့ကြောင်းသိရရှိသည်ရန်ကုန်သာကိတဘက်ကဆိုင်းအဖွဲ့ကားလို့သိရတယ်ကားကဘီးချွတ်ပြီးလမ်းဘေးထိုးချသွားတာပါလောလောဆယ်ထိဒဏ်ရာရတာ14ယောက်ပါ2ယောက်ကတော့ဒဏ်ရာပြင်းထန်ပြီးစီးယုံပို့ထားပါတယ်ဟုဒေသခံပရိုက်တာတမတအူးကပြောသည်ရင်တိမ်မမှုဖြစ်ပွားခဲ့သည့်ဆိုင်းအဖွဲ့သည်ရန်ကုန်တာဂီတမြို့နယ်မှခေတ်သစ်စော်စော်ပေါ်လက်ရွေးစင်ဆိုင်းအဖွဲ့ဖြစ်ကြောင်းသိရသည်။ယနေ့မတ်လ19ရက်နေ့နေ့ပိုင်းကရန်ကုန်တိုင်းတာဂီတမြို့မှပဲခူးတိုင်းပေါင်းတယ်မြို့သို့ထွက်ခွာလာစဉ်မင်းလာမြို့နယ်တပြည်စန်းကျေးရွာအုပ်စုဝင်းလိုက်ကုန်းကျေးရွာအနီးရန်ကုန်ပြည်လမ်းမှိုင်းတိုင်းတရားတဲမြင်းဆောင်တုံးနဲ့တရားတဲမြင်းဆောင်လေးအကြောင်းနောက်ပြီးကျော်ထွက်ပြီးလမ်းမင်းမြောင်အတွင်းသို့ထိုးကြတိတ်မှောက်ခြင်းဖြစ်ကြောင်းဒေသတွင်တရင်များကဆိုသည်ဆိုင်းကားစကားဆိုတော့ဒီရက်အတိုင်းပဲ
为把那保镖嘎嘎来密码中龙来比那压费比较的压对嘞比较比马嘎路有啥压嘞那要嘎等下阿多里边路该是也比嘎标的票阿可没哈使用马巴后现在毛毛撇生比面对给阿多的乌嘎标的现在毛毛撇花压都没那么有呢没得得会是的那些不太大的那没那路路该是也得路嘎多要过年上月比给比但要要路两面阿没那么有呢比都使用都不上比给长得要玩些先比呢当机没有那边 PDF 呢 KNDF 把阿文跟眼里的苗股冲查到刚过三那边为我是的那些高兴了阿看 PNO 比都是阿文卡眼里见把比不我答应那边没骗你的要眼 PRP 可有个家不我只有阿苗马比都苗个表弟没事了谁也呢别老没有呢难呢一话风机叫呢但阿罗都马呢比对苗古斯的法的票给多呢斯坦呢是公司老看 PNO 阿会卡 PTF 呢 KNDF 卡的票地户瓦拉片起比也呢没事了三阿月呢当机没有的帮官员不偶答应到苗古 KNDF PDF 看过三阿票位度阿电家的要看将地西亚的美浪克萨的发展于 PDF 阿惠古阿鲁米西将三纳比古 PNO 马当机文件是让亚马的 A 的药马拉米尼亚片用加他巴的阿古博物比度的有药物送片当机的大家巴比博物鲁米古马蒙加布的眼睛比巴马片门的上路路马亚路阿鲁比大家的路的阿亚机阿古三纳比亚美浪马地加地部提门的北三药比高拉အလုပ်သွားတဲ့လူတော်ချန်ကပြန်လာရတယ်တောင်ကြီးမြို့နယ်တွေကပို့ဥရွာတွေအကုန်တအိမ်တယောက်ယောက်ျားလေးတွေအားလုံးမဖြစ်မနေတောင်ကြီးပို့ဥတပေါင်းခွဲမှာဟောပြောပွဲသွားခိုင်းတယ်နေလေချာရဲ့မြို့တဲ့ KNDF FDF အလုပ်မရှိမြို့တဲ့လက်အော်ရမယ်မတက်တဲ့အိမ်ကိုဒဏ်ငွေရိုက်မယ်ဆိုပြီးဒီမနေ့ PNA ကစာရောက်လာတယ်တော်တော်များများကမတက်ချင်ပေမဲ့ဒဏ်ငွေကြောင့်တက်နေရတယ်တခြားတိုင်းရင်းသားတွေပို့ဥလူမျိုးနဲ့တမင်ရန်တိုက်ပေးနေတာအပြစ်မှန်ကိုကျွန်တော်တို့သိပါတယ်ဟုဒေသပြည်သူတို့ကရန်ကုန်ခေတ်သက်တရင်ဌာနထံသို့ပြောဆိုသည့်ထို့အပြင်ကြွေးကြော်သံစာသားများနဲ့ဝါဒဖြန့်စာများကိုလည်းစစ်တပ်နဲ့ PNO တပ်များကဆန္ဒပြပွဲသို့အတင်းအကျပ်လာရောက်စေခိုင်းခံရသည့်ပအိုးပြည်သူများထံဖြန့်ဝေချောင်းတိမ်တက်စင်လည်းဝေငှနေကြောင်းသိရှိရသည့်အကြံပေးတက်က2023ခုနှစ်မတ်လ17ရက်နေ့တွင်ပင်လောင်းမြို့နယ်ရှိနှမ်းနိုင်ကျေးရွာအောင်တော်ကြီးကြောင့်လေခိုးလုံးနေတော့တန်ကားတော့သုံးမနဲ့ပြည်သူ20ကျော်အစုလိုက်ပြုံလိုက်တက်ဖြတ်မှုကျူးလွန်ခဲ့သည်အခုဆက်လက်ပြီး SME လုပ်ငန်းများ73စီခွဲတဲ့မရတော့၍လုပ်ငန်းအများစုပိတ်သိမ်းဆက်တဲ့စီကုမ္ပဏီများ73စီများအကြီးအကျယ်တိုးလောင်းနေပြီးစီးပြက်လက်မှုများရှိလာနိုင်ဟုဆိုတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါရဲ့ရှင်အကြမ်းဖက်စစ်ကောင်စီကနိုင်ငံသားဝင်ငွေအလွန်နှဲပလာသည့်အတွက်73စီတင်သွင်းမှုရှော့ချိုက်ညီဟုတရားဝင်ပြောဆိုပြီးနောက် SME အသေးစားနဲ့အလတ်စားလုပ်ငန်းများကိုစီခွဲတန်းပေးမှုကိုအကြီးအကျယ်လျှော့ချလိုက်ကြောင်း SME လုပ်ငန်းများစုပိတ်သိမ်းနေကြောင်းသိရှိရသည့်အကြမ်းဖက်စစ်ကောင်စီ A2 စစ်ကောင်ဆောင်စိုးဝင်းကမတ်လ9ရက်နေ့ဗန္ဓာရေးဆိုင်ရာအစည်းအဝေးတွင်နိုင်ငံတကာတွင်73စီစည်းတဲ့အနေကြောင့်နိုင်ငံခြားငွေသုံးစွဲမှုလျော့နေစေရင်းနဲ့အသုံးစရိတ်မြင့်မားမှုရှောင်ရှားစေရေးအတွက်73စီသုံးစွဲမှုများကိုလျှော့ချသုံးစွဲရမည်ဖြစ်ကြောင်းအုပ်ချုပ်မှုတုံးအတွက်ဖြစ်စေလုပ်ငန်းတုံးအတွက်ဖြစ်စေစစ်စစ်ခွင့်ပြုပေးသွားမည်ဖြစ်၍စစ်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 သုံးဆက်သွားချရမည်ဖြစ်ကြောင်းထုတ်ဖော်ပြောဆိုခဲ့သည့်လက်ရှိတွင်စစ်ကောင်စီက SME လုပ်ငန်းများအတွက်73စီခွဲနှင့်အကြီးအကျယ်လျှော့ချသဖြင့် SME လုပ်ငန်းများဆက်လက်ရပ်တည်ရန်ခက်ခဲနေပြီးအနာသိမ်းနောက်ပိုင်း SME လုပ်ငန်းအများစုပိတ်သိမ်းသွားကြောင်းသိရှိရသည်အရင်ကတည်းကကျွန်တော်တို့ SME တွေကစီခွဲတန်းနည်းနည်းပဲရတာခွဲတန်းချပေးနေတာကလည်းတကယ်ကိုနည်းတော့ SME တွေပိတ်သိမ်းကုန်ပြီတော်တော်များများပိတ်ကုန်ကြတာ SME တွေရဲ့အခက်ခဲတင်ပြပါဆိုလို့တင်ပြတော့လည်းအလကားပါပဲဘာမှလည်းဖြစ်မလာပါဘူးအခုဆိုမိဆက်ကတနေကုန်နေပါနှိုးရတော့လုပ်ငန်းလေပတ်ပေါ်မှာမလွယ်ဘူးတစ်ဖက်မှာလည်းစစ်ကောင်စီက SME တွေအတွက်စီခွဲတဲ့မပေးတော့တလောက်ဖြစ်လာနေတယ်ဟု SME လုပ်ငန်းရှင်တဦးကဆိုသည်ထို့အပြင်စစ်တပ်စီကုမ္ပဏီများက73စီတူလောင်မှုများအကြီးအကျယ်လုပ်ဆောင်နေကြကြောင်း73စီလုပ်ငန်းရှင်အတိုင်းအဝိုင်းကပြောသည့်73စီတွေအဓိကပြန်တူလောင်နေကြတယ်တူလောင်တာကလည်းစစ်တပ်နဲ့သူတို့နဲ့နှိစက်တဲ့စီကုမ္ပဏီတွေပဲ73စီတူလောင်နေဆိုတာကဒါမှလုပ်ငန်းရှင်မလုပ်နိုင်ပါဘူးနေနေရာတွေစီကံတွေလိုတယ်
ဲ့ဒါရီတန်နိုင်တာကစစ်တပ်နဲ့တက်နဲ့အလုပ်လုပ်နေတဲ့လုပ်ငန်းရှင်တွေပဲလုပ်နိုင်တာရွှေသမင်ဘဲကထွက်မင်းကြီးတာကထွက်ပေါ့စစ်တပ်က73စီတင်သွင်းမှုရှော့ချမယ်ပြောတယ်ပြီးတော့တူလောင်တာကလည်းသူတို့ပဲဟု73စီလုပ်ငန်းရှင်အတိုင်းဝိုင်းကပြောပါရရှင်အားဖိနှဆက်မှုတွေကျေးဇူးတင်ပါရရှင်